Tapi maka balik kuaca video piaga le suyu, baunya kuaca video piaga le, balik kuaca dia, baunya kuaca dia, bau sudah balik sudah. Kama wasra say, rupa wasra say, arupa wasra say, sulam sulam. Ada kama wasra sudah, kama wasra kale baunya kama wasra, rupa wasra. Arupa wasara kama bau rupa bau arupa bau arene kama bau rupa bau arupa bau eri bau ni maksud ada sek ajubi ada sek sisi ada sek ajubi sisi ada sek digo yola kama bau maksud sisi ada ajubi sisi ada sek diga Kama wasra, naudo rupa bangsa sida dan sediga, rupa wasra, arupa bangsa sida dan sediga, arupa wasra. Era tu begitu kan, dole buku jola itu, baunya kue bido, jole, kelunan itu. Aku tu saya tu, banyak kue jole, baunya kue jole, kau disai digado. Beboma sisi tadi, bebomo cuti si tadi lu, udah bilang lagi jadi. Ini maksudnya ada doa musik, moha musik. Doa musik ka benaba siapa, benaba balik. Doa musik ka naba, moha musik ka naba bangai do, senaba, benaba balik, senaba. Ini senaba lebih juga. Aku doze senaba, asai senaba. Aku doze senaba lebih nale ke tidak siapa. Aku jomel agak jara. Abis mah punya ni deh pada yang dah abis mah apa yang abis jodoh deh baik deh seiba, baik deh. Gua tu sensan ni deh punya deh pada yang dah abis mah apa yang abis seiba, ini seiba ni kan, bahasa itu begini, kama wasra sei, bahasa balik, kama wasra sei, kama wasra sei, kama bukan cuci dada sei gitu. Aku dekat kau video biara, hei sei siapa, bahasa siapa, hei sei siapa, ini cina. Hei sei siapa, sudah, di mana itu biara kan. Siapa orang baunya kue bido biore, aku jara baunya kue bido, bali sekarang biore, zane kue bido biore, bane kue biore. Siapa baunya kue biore, aku raga zane kue biore, zat, sadaka zat, sagwe yecha, tahu muyita, sada erabu. Yang malu ialah itu zal lucetwa, sadaka zal lucetwa. Zal sudah balik lebih. Yang malu joye, new alai kuaca bido, korel kelunan ni. Zal sudah new alai kuaca bido, korel kelunan. Oh itu area masuk zati nyari mukulah. Zal sudah lego kiri yang lu itu mabiora. Ini kan dengan madaga bahasa sanjia di zati tujuan dunia lagi tujuan dunia lagi zati nyari tujuan cana bidokan. Izat sudah dari luar balik zaga zat balik lari zaga ya zat sada zat. Amalan jom mesej amiu lagi kerja bidot deh abang libo. Ada amiu lagi sudah baris semale. Daga aku domio, daga aku domio dulu sih dah kok. Odalah. Ada di bayi macam lalu sih. Bagi tu kan, di lagi lalu sih. Batu mana sudah aku dosi aku dosi lupa sih keriya sih penemu ya le, limio, penemu balik, aku doye. Aku doye, lupa sege, keriya sege, penemu balik, limu.
ဒီပိုင်းလေးမှာပြောမဲ့အပိုင်းက၄မျိုးရှိတယ်လို့နားလည်တာကုသိုလ်ရဲ့အကုသိုလ်ရဲ့ဝိပဿစိတ်ရဲ့ကရိယာစိတ်ရဲ့ဘယ်နှမျိုးပါလဲ၄မျိုးအဲ့ဒီ၄မျိုးလေးကမေ့သွားလို့မရဘူးအဲ့ဒါကခေါင်းစည်းလေးတစ်ခုပဲတို့ဒီဘိုင်းကဒါလေးတော့နားလည်ထားရလိမ့်မယ်ဒီဘိုင်းကမလည်လို့မရဘူးဒါပြောအဲ့ဒါဒီဘိုင်းကိုခွဲခြားပြီးတော့ပြောရင်အဲ့ဒီ၄မျိုးကိုခေါင်းစည်းဖြစ်မှတ်ထားမယ်ကုသိုလ်ရဲ့အကုသိုလ်ရဲ့ဝိပဿစိတ်ရဲ့ကရိယာစိတ်ရဲ့ဒီလိုပြောအဲ့တော့ဘုန်းကြီးတို့ရှေ့ပိုင်းလေးကနားလည်လွယ်လောက်တဲ့အခင်းကျင်းလေးဒီပိုင်းလေးကနားလည်ဖို့ပြင်တာကအကုသိုလ်ဆိုတဲ့တရားကဘာလဲနားလည်ဖို့လိုလားလူတွေကအကုသိုလ်မကြောက်ဘူးလားအကုသိုလ်မပြုကြဘူးအကုသိုလ်နဲ့ပြောသို့တော့အကုသိုလ်အကုသလကနေပြီးတော့အကုသိုလ်လို့ဖြစ်လာတော့အဲ့ဒီအကုသိုလ်ဆိုတာဘာလဲဆိုတော့နံပါတ်1ကအပြစ်နဲ့တကွဖြစ်တတ်တယ်။ဘာနဲ့တကွဖြစ်အပြစ်နဲ့တကွဖြစ်တတ်တယ်။နောက်တစ်ခုအချက်ကမကောင်းကျိုးကိုပေးတတ်တယ်။ဘာလဲလဲအပြစ်နဲ့တကွဖြစ်တယ်မကောင်းကျိုးကိုပေးတယ်ဘယ်နှချက်ပြောလဲနှစ်ချက်ပဲပြောတာနော်ဘာမှထွေပြဝေဝါးနေစရာမလိုဘူးအကုသိုလ်ဆိုတာဘာလဲလို့မေးရင်နံပါတ်1အပြစ်နဲ့တကွဖြစ်တယ်ဘာလဲလဲအပြစ်နဲ့တကွဖြစ်တယ်အကျိုးပေးလာတော့ဘာကျိုးပေးမကောင်းကျိုးကိုပေးတတ်တယ်ဘာလဲလဲအဲ့ဒီနှစ်ချက်ပြည့်စုံသွားရင်အဲ့ဒီအမှုကကာယကံမှုပဲဖြစ်ဖြစ်ဝစီကံမှုပဲဖြစ်ဖြစ်မနောကံမှုပဲဖြစ်ဖြစ်အဲ့ဒီအမှုကဘာခေါ်လဲအကုသိုလ်ဘာခေါ်ပါလဲအကုသိုလ်ဒါကြောင့်အကုသိုလ်ဆိုတာအပြစ်နဲ့တကွဖြစ်တဲ့မကောင်းကျိုးကိုပေးတတ်တဲ့အတွက်ကြောင့်သူ့ကိုဘာခေါ်လဲအကုသိုလ်လို့ပြောတယ်။ဒါဝိဇ္ဇအပြစ်နဲ့တကွဖြစ်တယ်ဒုက္ခဝိပါကဆင်းရဲတဲ့အကျိုးကိုပေးတယ်မကောင်းတဲ့အကျိုးတွေကိုပေးစေတတ်တဲ့အတွက်ကြောင့်သူ့ကိုဘာခေါ်လဲဆိုအကုသိုလ်လို့ခေါ်တယ်။အဲ့ဒါလေးနားလည်ထားဖို့အကုသိုလ်ဆိုတာဒါပဲမိမိတို့နေစဉ်ပြုနေတဲ့ကာယကံတွေထဲမှာငါတို့ပြုနေတဲ့ကာယကံကအကုသိုလ်လားကုသိုလ်လားဆိုတာကိုစဉ်းစားအကုသိုလ်လားကုသိုလ်လားစဉ်းရင်ကြည့်တဲ့အခါမကောင်းမှုတွေတကွဖြစ်ပြီးဆိုရင်အဲ့ဒါအကုသိုလ်ဖြစ်ဖို့သိကြပါပြီအကျိုးပေးကလည်းမကောင်းကျိုးပေးမှဖြစ်လာပြီဆိုရင်ဒါကအကုသိုလ်ပဲဒါကြောင့်ကိုယ့်ရဲ့ပြုတဲ့ကာယကံကိုလည်းစီစစ်လို့ရကိုပြောဆိုနေတဲ့စကားတွေကိုလည်းစီစစ်လို့ရငါပြောတဲ့စကားကအကုသိုလ်လားကုသိုလ်လားပြောလိုက်တဲ့စကားကမကောင်းမှုနဲ့တကွဖြစ်လာတယ်တနည်းအားဖြင့်အပြစ်နဲ့တကွဖြစ်တယ်မကောင်းကျိုးပေးတယ်ဆိုရင်ဒီစကားဟာအကုသိုလ်ဖြစ်တဲ့စကားပဲဘာကုသိုလ်ဖြစ်တဲ့စကားအကုသိုလ်ဖြစ်တဲ့စကားစိတ်မှလည်းကြံစည်တာစိတ်ဆိုတာကြံတာပေါ့မကြံတဲ့အခါလည်းမရှိဘူးစိတ်ဆိုတာတွေးတတ်တယ်ကြံတတ်တယ်ဒီလိုဖြစ်တယ်အဲ့ဒီတွေးတဲ့ကြံတဲ့အခါမှာမကောင်းတဲ့စိတ်တွေးပြီးသွားပြီဆိုရင်နံပါတ်1ကအပြစ်နဲ့တကွဖြစ်သူကဖြစ်ပေါ်လာတဲ့အကျိုးကမကောင်းကျိုးတွေဖြစ်စေတတ်တယ်ဆိုရင်အဲ့ဒီမနောကံကလည်းအကုသိုလ်ပဲတဲ့ဘာပါလဲအကုသိုလ်ပဲဒါကုသိုလ်ကိုစီစစ်ဖို့ကနေစဉ်ပြောနေကြပြုနေကြကြံနေကြဖြစ်တော့ဒါကရိုးနေတာပေါ့ဘုရားဖြစ်နေကြဖြစ်နေတော့ရိုးနေတယ်ဒါပေမဲ့ဘဝတစ်ခုအသက်ရှင်နေဆိုတာတတိနဲ့ရှင်ပြီးတော့ကြည်ရတယ်နံပါတ်1ကတတိနဲ့ရှင်ပြီးတော့ကြည်ပါတဲ့ကိုယ်မှုနှုတ်မှုစိတ်မှုတွေကိုပြုတိုင်းဘာနဲ့ရှင်ကြည့်မလဲတတိနဲ့ရှင်ပြီးတော့ကြည်အပမဒဆိုတဲ့တတိနဲ့ရှင်ပြီးတော့ကြည်အပမဒတတိဆိုတာနံပါတ်1ကကုသိုလ်ကိုလိုလားတဲ့စိတ်ကလေးနဲ့ကြည့်ကြည့်ပါတဲ့အစိတ်နဲ့ကြည့်မလဲကုသိုလ်ကိုလိုလားတဲ့စိတ်နဲ့ကြည့်လိုက်ကုသိုလ်ကိုလိုလားတဲ့စိတ်နဲ့ကြည့်လိုက်တဲ့အခါကုသိုလ်မဟုတ်တဲ့တရားတွေကိုဖယ်ရှားဖို့အတွက်အသင်ဖြစ်တယ်
ကုသိုလ်တရားတွေကိုပြုကျင့်လို့အတွက်လှုပ်ဆောင်လို့အတွက်အသင်ဖြစ်သွားတယ်ဒါကြောင့်မိမိရဲ့ကိုယ်မှုနှုံးမှုစိတ်မှုတွေကိုကြည့်တဲ့အခါမှာအပမရဆိုတဲ့တတိနဲ့ကြည့်ဖို့ပြောပါတယ်ဓမ္မနဲ့ချက်ကဘာလဲကြည့်အပိနဲ့ရှင်ပြီးတော့ကြည့်ပါတဲ့ပရိသတ်ဘာနဲ့ရှင်ကြည့်တတိနဲ့ရှင်ကြည့်မယ်အပိနဲ့ရှင်ကြည့်မယ်ဘယ်နှမျိုးပြောပြန်ပြောကြည့်ပါလားတတိနဲ့ရှင်ကြည့်မယ်အပိနဲ့ရှင်ကြည့်မယ်ဒါမိမိရဲ့ကိုယ်နှုတ်စိတ်အမူအရာတွေအမှုတွေပြုမယ်ဆိုရင်ပြုတိုင်းမိမိစိတ်ကဘာနဲ့ကြည့်မလဲဆိုတော့အကြည့်နှမျိုးရှိတယ်တိဘာနဲ့ကြည့်မလဲတတိနဲ့ကြည့်နှစ်ဘာနဲ့ကြည့်မလဲအတိနဲ့ကြည့်မယ်တတိနဲ့ကြည့်မယ်အတိနဲ့ကြည့်အဲ့ဒီတရားနှလုံးလုံးဟာဘယ်အတွက်ဘယ်အကျိုးငါကြည့်တာလဲလို့မေးရင်နံပါတ်1ကအကုသိုလ်ကိုပယ်ရှားခြင်းအကျိုးငါအကုသိုလ်တရားတွေကိုရှောင်ကျဉ်နိုင်ဖို့အလို့ငါဖြစ်တယ်ဟုတ်လားအကုသိုလ်တရားတွေကိုရှောင်ကျဉ်နိုင်ဖို့အလို့ငါဖြစ်တယ်နံပါတ်2ကကုသိုလ်တရားတွေကိုဖြစ်ပွားဖို့အလို့ငါဖြစ်တယ်တဲ့အကုသိုလ်ရှောင်ကျဉ်ဖို့နဲ့ကုသိုလ်ဖြစ်ဖို့ရှင်းလားအကုသိုလ်ရှောင်ကျဉ်ဖို့နဲ့ကုသိုလ်ဖြစ်ဖို့အလို့ငါမိမိရဲ့ကိုယ်လုံးစိတ်အမှုတို့ကိုဘာနဲ့ကြည့်တယ်တတိနဲ့ကြည့်တယ်အတိနဲ့ကြည့်တယ်ရှင်းမလားအဲ့ဒီတတိနဲ့အတိနဲ့ကြည့်ပြီးတော့စောင့်ကြည့်ပြီးတော့နေတတ်ထိုင်တတ်တဲ့ပုဂ္ဂိုလ်တွေကသူ့ဘဝမှာဘာတွေဖြစ်လာလို့အကုသိုလ်တွေပါရှားသွားတယ်အကုသိုလ်မဖြစ်ဘူးကုသိုလ်တရားတွေဖြစ်ပွားလာတယ်ကုသိုလ်ဆိုင်ကဲတွေဖြစ်လာတယ်ကုသိုလ်တရားတွေတိုးပွားလာတယ်အဲ့လိုဖြစ်ရင်ဘုရားဟောတဲ့ညီရလားဆိုတော့ဘုရားဟောတဲ့ညီတာပေါ့မြတ်စွာဘုရားကဘုရားအဆူဆူပေါ့လေသဗ္ဗဗပပ္ပအဂရဏံမကောင်းတာမှန်သမျှကိုဘယ်တော့မှမလုံးနဲ့မှားလားမမှားလားမကောင်းတဲ့အကုသိုလ်အမှုမှန်သမျှကိုဘယ်ခါမှမလုံးနဲ့ရှောင်ကြသဗ္ဗဗပပ္ပအဂရဏံကုသလတဘူပသံပဒကုသိုလ်တရားကိုဖြစ်ပွားအောင်အားထုတ်ကြဆိုတော့အကုသိုလ်မဖြစ်ဖို့နဲ့ကုသိုလ်ဖြစ်ဖို့ကိုဘုရားတိုက်တွန်းလားမတွန်းလားအကုသိုလ်မဖြစ်ဖို့ကုသိုလ်ဖြစ်ဖို့တိုက်တွန်းအဲ့ဒီတရားနှလုံးနဲ့အခုဒီနားမှာကိုယ်မှုနှုတ်မှုစိတ်မှုတို့၌နံပါတ်1တတိနဲ့ကြည့်ခြင်းနံပါတ်2ကအတိနဲ့ကြည့်ခြင်းအဲ့လိုကြည့်လိုက်တဲ့အတွက်မိမိရဲ့ဘဝမှာအကုသိုလ်ရှောင်ရှားနိုင်တဲ့အကျိုးရတယ်ကုသိုလ်တရားကိုဖြစ်ပွားတဲ့အကျိုးရတယ်ဒါကြောင့်ဘုရားဟောတရားတော်နဲ့လည်းညီသွားတယ်ကိုယ်စိတ်ကိုပြုပြင်ရာရှင်းကျင်ရာကျင့်သုံးရာပွားများရာအားထုတ်ရာတော့ဖြစ်လားမဖြစ်လားဖြစ်သွားပြီတော့အဘိဓမ္မာသင်တဲ့အကျိုးကအဲ့ဒါလေဟုတ်တယ်လားအဘိဓမ္မာသင်တဲ့အကျိုးကအဲ့ဒါပဲကိုယ်စိတ်ကိုပြုပြင်နိုင်ဖို့လိုတယ်ကိုယ်စိတ်ကိုရှင်းကျင်နိုင်ဖို့လိုတယ်ကိုယ်စိတ်ကိုကျင့်သုံးနိုင်ဖို့လိုတယ်ဟုတ်လားမဟုတ်လားပြုပြင်ဖို့ရှင်းကျင်ဖို့ကျင့်သုံးဖို့လိုက်နာဖို့ပွားများဖို့ဒါတွေဖြစ်အဘိဓမ္မာသင်ရတဲ့အကျိုးကျေးဇူးပါဘာသင်လိုက်ရတဲ့အကျိုးကျေးဇူးအဘိဓမ္မာသင်လိုက်ရတဲ့အကျိုးကျေးဇူးမသိတာနဲ့သိတာဘယ်ကောင်းသိတော့ကောင်းတာပေါ့သိတော့ဆင်ခြင်နိုင်တယ်မသိတော့မဆင်ခြင်နိုင်ဘူးဟုတ်လားမသိရင်မဆင်ခြင်နိုင်ဘူးသိမှဆင်ခြင်နိုင်တာဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ခေါ်ပြတဲ့တရားတွေကမိမိဘဝအတွက်သိပြီးတော့အနှစ်သာရရှိသိပြီးတော့တန်ဖိုးရှိတယ်အခုနံပါတ်1ကလေးပြောသွားတယ်အကုသိုလ်ဆိုတာဘာလဲဆိုတာပြိဋ္ဌာနားလည်သွားပါလားအကုသိုလ်ဆိုတာဘာလဲဆိုရင်နံပါတ်1ကဘာလဲလဲအပြည့်နဲ့တကွာဖြစ်တယ်နံပါတ်2ကမကောင်းကျိုးကိုပြီးတယ်ဘာပြီးလဲအဲ့ဒါဆိုရင်သူကဘာလဲအကုသိုလ်ပဲဘာပါလဲအကုသိုလ်ပဲနားလည်လိုက်တော့အကုသိုလ်ဒါဆိုရင်ကုသိုလ်ဆိုတဲ့တရားကတော့ဘာတရားလဲလို့မေးတယ်ကုသိုလ်ဆိုတာကအပြစ်မရှိဘူးတဲ့ကုသိုလ်ကအ
ပြည့်မရှိဘူးကုသိုလ်တရားဆိုတာဗာလေအပြည့်မရှိဘူးပြုတဲ့ကာယကံမှာလည်းအပြည့်မရှိဘူးပြောတဲ့ဝစီကံမှာလည်းအပြည့်မရှိဘူးကြံတဲ့မနောကံမှာလည်းဘာဖြစ်လဲအပြည့်မရှိဘူးအပြည့်မရှိတဲ့အတွက်ကြောင့်သူ့ကိုဘာခေါ်လဲကုသိုလ်နံပါတ်1ကအပြည့်မရှိလို့ကုသိုလ်တရားလို့ခေါ်တယ်နံပါတ်2ကကောင်းကျိုးကိုပြီးတဲ့အတွက်ကြောင့်ဘာခေါ်လဲကုသိုလ်တရားလို့ခေါ်တယ်တဲ့ကုသိုလ်ဆိုတာတစ်ကအနဝိဇ္ဇကမ္မမေအပြည့်မရှိဘူးနှစ်ကဒုက္ခဝိပါကလက္ခဏာချမ်းသာတဲ့အကျိုးကိုပြီးစီတတ်တယ်ဟုတ်တယ်လားဒါကြောင့်သူ့ကိုဘာခေါ်လဲကုသိုလ်တရားလို့ခေါ်တယ်အဲ့တော့ကုသိုလ်ဖြစ်လားမဖြစ်လားကုသိုလ်ဖြစ်လားမဖြစ်လားအစောကအကုသိုလ်လုံးကကြည့်တယ်လို့ပဲနံပါတ်1ကုသိုလ်ကိုလိုလားတဲ့ဘာနဲ့ကြည့်မလဲတတိနဲ့ကြည့်မယ်နံပါတ်2အသိနဲ့ကြည့်မယ်ဘာနဲ့ကြည့်မလဲတတိနဲ့ကြည့်ရမယ်အသိနဲ့ကြည့်ရအဲ့တော့ဘုန်းကြီးတို့ကမိမိကိုယ်မှုလေးတစ်ခုခုပြုတော်မယ်ဆိုရင်အဲ့ဒီအမှုလေးကကောင်းလားမကောင်းဘူးလားဘယ်လိုအကျိုးရှိတယ်လဲဆိုတာကိုရှင်းကျင်သိတာကိုမရှင်းကျင်သိဘူးလားတတိနဲ့ကြည့်တဲ့အသိနဲ့ကြည့်ရမယ်ဒါကကောင်းသလားမကောင်းဘူးလားဒါကသင့်သလားမသင့်ဘူးလားသင့်တော်ရဲ့လားမတော်လားကောင်းကျိုးရှိလားမရှိလားအဲ့ဒီအသိလေးနဲ့ရှင်းပြီးတော့ရှင်းရင်ပြီးတော့ကြည့်တယ်လေအဲ့လိုရှင်းရင်ပြီးမှကိုယ်မှုဆိုလဲပြုလိုက်ပါနှုတ်မှုဆိုလဲပဲပြောလိုက်ပါစိတ်မှုဆိုလဲပဲကြံလိုက်ပါဟုတ်တယ်လားအဲ့လိုပြုမယ်ပြောမယ်ကြံမယ်ဆိုရင်နံပါတ်1အကုသိုလ်မဖြစ်တော့ဘူးဘာဖြစ်သွားလဲကုသိုလ်တရားဖြစ်သွားပြီဒါပြောပြအဲ့တော့ကုသိုလ်စိတ်လူတယောက်မှာကုသိုလ်ရှိဖို့လိုတယ်တဲ့ဘာရှိဖို့လိုလဲဘုံညတန်တာကကုသိုလ်အဆောက်အအုံရှိဖို့လိုတယ်ဘဝဆိုတာကုသိုလ်အဆောက်အအုံရှိဖို့လိုတယ်အကုသိုလ်အဆိုင်ခဲတွေများနေလို့မဖြစ်ဘူးဘာအဆောက်အအုံရှိရမလဲကုသိုလ်ဆိုတဲ့အဆောက်အအုံတွေရှိဖို့လိုတယ်ဒါပြောပြအဲ့တော့ဒီတရားတွေကဘာလဲဆိုရင်ဟိုရှိကပြောခဲ့တဲ့ကုသိုလ်အကုသိုလ်ဆိုတာဒီကလေးစကလုံးလေးကနေရာတိုင်းမှာသုံးဝင်နေတာလေဘုန်းကြီးကတခုခုရှိရင်မမေ့ဘူးကိုယ်သင်ခဲ့တဲ့အရာတစ်ခုကိုတဏှာယာမှာဆွဲပြီးတော့အမြဲတမ်းသုံးပါနိယတနိယာမကိုဘုန်းကြီးကတကားလေးသုံးပြီးတော့ကြည့်တယ်အာခိမိရိနိယာမကိုသုံးပြီးတော့ကြည့်တယ်ပလင်းစုံမြတ်မကိုသုံးပြီးတော့ကြည့်တယ်အဲ့လိုပေါ့နော်နိယာမတွေနိယာမတွေဒါလေးတွေနဲ့ပြောလိုက်ရင်ကိုရှင်းတယ်ဆိုတာကိုသိစေချင်လို့အဲ့ဒါကိုမိမိသင်ခဲ့တဲ့ဘာသာရပ်တစ်ခုတည်းကစကားကိုထုတ်ပြီးတော့ပြောတယ်အခုလေကုသိုလ်အကုသိုလ်ကံဆိုတာဘာလဲလို့မေးရင်ဘာလို့တူလဲလို့မေးရင်အဲ့ဒါ active ပဲတဲ့ဒီကလေးတို့ပြောရင်ဗါလဲလေ active ဆိုတဲ့တရားပဲ active ပဲကုသိုလ်ကလည်းပြုတာလေအကုသိုလ်ကလည်းဘာဖြစ်တာလဲပြုတာပြုလုပ်တာအကုသိုလ်ကလည်းပြုလုပ်တာကုသိုလ်ကလည်းဘာဖြစ်လဲပြုလုပ်တာဒါကြောင့်ဘာဖြစ်လဲ active ပဲ active တရားပဲဒါပြောကြတယ်အဲ့တော့ရှိစေအဲ့တော့ကုသိုလ်အကုသိုလ်ကုသိုလ်ရှိအကုသိုလ်ရှိတယ်အခုကုသိုလ်ရှိတယ်နှစ်ခုပြောပြီးမသွားဘူးလားအဲ့ဒီနောက်ကဘုန်းကြီးကဘာပြောတယ်ဝိဘက်စိတ်ရှိတယ်ပြိဿဘာရှိတယ်ဝိဘက်စိတ်ရှိတယ်ဝိဘက်စိတ်ဆိုတာအကျိုးဖြစ်တဲ့စိတ်တွေကိုပြောတာဝိဘက်စိတ်ဆိုတာဘာလဲအကျိုးဖြစ်တဲ့စိတ်တွေကိုပြောတာဝိပါကစိတ်ဘာစိတ်ပါလဲဝိပါကဆိုတာဗမာလိုပြန်တော့ပါလေအကျိုးတရားကိုပါပြောလေဝိဘက်လို့ပြောတယ်ဝိဘက်စိတ်ဆိုတာအကျိုးတရားတွေအကျိုးဖြစ်တဲ့စိတ်တွေကိုဝိပါကလို့ပြောတယ်နော်အဲ့ဒါကိုဘုန်းကြီးတို့ကအင်္ဂလိပ်ဗိဒ္ဓတွေဘာတွေတွားကြည့်ရ resultant လို့ပြောတာပေါ့ resultant အဲ့လိုပြောနေရှိတာပေါ့ဘာသာပြန်တဲ့လူတွေကအဲ့လိုပြန်တယ် RESULAT ဆိုပြီးတော့လို့ပြန်တယ် resultantအဲ့ဒါဘာလဲဆိုရင်မိမိတို့မှာအကျိုးဖြစ်တဲ့စိတ်ဘာဖြစ်တဲ့စိတ်လဲအကျိုးဖြစ်တဲ့စိတ်စာလို့ပြောတော့ဝိဘက်စိတ်ဘာစိတ်ပါလဲဝိဘက်စိတ်
အဲ့တော့၄မျိုးသိရမယ်တဲကအခုဘယ်နှမျိုးသိလား၃မျိုးဘာသိလဲ၃မျိုးကုသိုလ်အကုသိုလ်ဝိပဿနာကုသိုလ်အကုသိုလ်ဘာဖြစ်လဲဝိပဿနာလို့ဒီလိုပြောအဲ့တော့ဒီဝိပဿနာဆိုတာအကျိုးတရားတွေကဘယ်လိုဖြစ်လာတဲ့အကျိုးတရားတွေလဲဆိုတော့ဟိုရှိကဟိုနောက်ကပေါ့နော်နောက်ဘဝတွေစီတော့ကဘဝတစ်ခုခုနောက်ဆိုတာဘဝတစ်ခုခုစီကနောက်ဘဝတစ်ခုခုစီကပြုခဲ့တဲ့ကံကြီးနောက်ဘဝတစ်ခုခုစီကပြုခဲ့တဲ့ဘာတွေလဲအဲ့ဒီကံရဲ့အကျိုးတွေကိုကံရဲ့ဘာဖြစ်လဲအတိတ်ကံရဲ့အကျိုးတွေဘာကံရဲ့အကျိုးအတိတ်ကံလို့ပဲပြောကြပါစို့နောက်ဘဝတွေကပြုခဲ့တဲ့ကံရဲ့ဘာဖြစ်လဲအကျိုးဝိပါကဆိုတာဘာလဲအကျိုးဆိုတော့ကုသိုလ်အကျိုးလည်းမရှိဘူးလားအကုသိုလ်အကျိုးပြီးတော့မရှိဘူးလားအဲ့ဒီအကျိုးတွေကိုဝိပဿနာလို့ပြောတယ်အဲ့ဒါတွေကိုဘာပြောလဲဝိပဿနာအဲ့ဒီအကျိုးတွေကပြီးဖို့အတွက်တတ္တိတွေကပါလာလားမလာဘူးလားလူတိုင်းမှာအကုသိုလ်ဝိပဿနာရှိတယ်ကုသိုလ်ဝိပဿနာကိုဘာဖြစ်လဲရှိတယ်အကျိုးဖြစ်တဲ့စိတ်တွေပဲဒါဝိပါကပြောဒါဝိစုလည်းပြောကြတယ်အဲ့တော့ဒီလိုစိတ်ကလေးတွေရှိတော့ဒီစိတ်ကရှိဘဝကပြုခဲ့တာဟိုဘဝတွေကပြုခဲ့တော့သူများပြစ်ချလိုက်တဲ့ကံသူများပြစ်ချလိုက်လို့ဖြစ်ရတဲ့စိတ်တွေဖြစ်တဲ့အတွက်ကြောင့်သူကဘာဖြစ်လဲယာဘာရခါတာကြွမရှိဘူးစိတ်တော့စိတ်ပဲဒီဘက်စိတ်ကစိတ်တော့စိတ်ပဲကိုယ်ကိုပြုတဲ့စိတ်တော့ဘာဖြစ်လဲယာဘာရခါတာကြွတက်ကြွမရှိဘူးဝိပဿနာဆိုတာငြိမ့်နေတယ်ဝိပဿနာကဘယ်လိုဖြစ်နေတော့ငြိမ့်နေတယ်ဝိပဿနာတွေငြိမ့်နေတယ်မိမိတဏ္ဍာမှာအဲ့တော့ကုသိုလ်စိတ်အကုသိုလ်စိတ်အဲ့တစ်လောက်ဘာဖြစ်လဲထထကြွအဲ့တစ်လို့မရှိဘူးပြိဋ္ဌာရှိလားဘုရားရှိတယ်ပြောလားမရှိဘူးပြောလားကိုပြုတဲ့အမှုလောက်တက်ကြွမရှိဘူးဒါဆိုရင်သူဘာနဲ့တူလဲပဲစစ်ပေါ်ဟုတ်တယ်လားအကျိုးပေးတဲ့အကျိုးတရားတွေပေါ့ဝိပါကအကျိုးဝိဘက်တွေကငြိမ်သက်နေတယ်ငြိမ်နေတယ်ဘာဖြစ်နေပါလဲငြိမ်နေတဲ့မိမိတဏ္ဍာမှာအကုသိုလ်လည်းရှိတယ်ကုသိုလ်တရားတွေလည်းဘာဖြစ်လဲရှိတာပဲတဲ့ဒါပေမဲ့လို့တက်ကြွမရှိဘူးဒါပြောပြမိမိတဏ္ဍာမှာအကြောင်းညွှန်လို့ရှိရင်အကျိုးတော့ဖြစ်စေတတ်တာပဲအကြောင်းညွှန်ရင်ဘာဖြစ်စေလဲအကျိုးဖြစ်စေတတ်တယ်အခွင့်အလမ်းတွေဖြစ်စေတတ်တယ်ဟုတ်သလားဝိဘက်ကအခွင့်အလမ်းတွေဘာဖြစ်လဲဖြစ်စေတတ်တယ်ကုသိုလ်ကလည်းကောင်းကျိုးအခွင့်အလမ်းတွေရတယ်အကုသိုလ်ကလည်းမကောင်းကျိုးအခွင့်အလမ်းတွေဖြစ်သွားတတ်တယ်မဖြစ်တတ်ဘူးလားကုသိုလ်ကလည်းကုသိုလ်အခွင့်အလမ်းအကုသိုလ်ကလည်းအကုသိုလ်အခွင့်အလမ်းဖြစ်အကြောင်းညွှန်လာလို့ရှိရင်အကျိုးတစ်ခုအနေနဲ့အခွင့်အလမ်းတွေဖြစ်စေတတ်တယ်ဖြစ်သွားတတ်တယ်ဒါပေမဲ့ဖြစ်လာတဲ့တရားကမိမိစိတ်မှာဘယ်လိုလေးဖြစ်နေလဲငြိမ်နေတယ်တဲ့ဘာဖြစ်နေလဲငြိမ်နေတယ်ကိုကပြုလိုက်တဲ့အခုပြုနေတဲ့အမှုလို့တော့တက်ကြွထကြွမရှိဘူးတဲ့အခုအမှုတွေမှာကုသိုလ်နဲ့အကုသိုလ်ဆိုတာအကုသိုလ်မှုပြုလည်းပဲတက်ကြွဖြစ်နေတာပဲတတ်တာပဲဖြစ်ပုတ်တာပဲဖြစ်ကိုးတာပဲဖြစ်ဘယ်လိုအမှုပဲပြုအကုသိုလ်မှုပြုလို့ရှိရင်တက်ကြွကြီးထကြွကြီးလုံးနေတာကုသိုလ်တရားလုံးလို့လဲကုသိုလ်တရားကတက်ကြွလုံးတာပါပဲကိုပြုတဲ့အမှုတွေကတက်ကြွလုံးတယ်အကျိုးဝိပဿနာစိတ်တွေကတော့အဲ့လိုမဟုတ်ဘူးငြိမ်သက်နေတယ်ဒါပေမဲ့အခွင့်အလမ်းကြုံရင်ဘာဖြစ်လဲအကျိုးပေးစီတတ်တယ်အခွင့်ကြုံရင်ဘာဖြစ်လဲအကျိုးပေးစီတတ်တယ်အခွင့်သာရနဲ့သူကအကျိုးဖြစ်နေအကျိုးပေးစီတတ်တယ်အခွင့်အရေးတွေဖြစ်သွားတာပေါ့ကုသိုလ်အခွင့်အရေးတွေအကုသိုလ်အခွင့်အရေးတွေကောင်းကျိုးအခွင့်အရေးတွေဆိုးကျိုးဘာဖြစ်လဲအခွင့်အရေးဒါကြောင့်ကံဆိုတာအခွင့်ပေးတာပါမျက်နှာသာပေးလိုက်တာ
ကုသိုလ်ကံကဘဝကိုမျက်နှာသာပြီးတယ်အကုသိုလ်ကံကဘဝကိုမျက်နှာသာမရဘူးကုသိုလ်ကမျက်နှာသာပြီးတယ်အကုသိုလ်ကမျက်နှာသာမရဘူးကုသိုလ်ကံတရားတွေအကျိုးပေးနေရင်ဘာလို့အစဉ်ပြေနေသလိုပဲဟုတ်သလားကုသိုလ်တရားတွေများပါလာလို့ကုသိုလ်ကံရိပ်တွေကအကျိုးပေးနေလို့အခွင့်သားနေပြီဆိုရင်ဘာလေးပဲလုံးအစဉ်ကိုပြေးနေတာပဲရပြီးတော့ထီထိုးလိုက်တာတော့လူပေါင်းများစွာသန်းပေါင်းများစွာထိုးလိုက်တာအဲ့ဒီလူကသိန်းတောင်ပဲဆိုပေါက်သွားလားမသွားဘူးလားဘာအကျိုးပေးတာကုသိုလ်ကအကျိုးပေးတာပါတဲ့ဟုတ်သလားအကုသိုလ်ကအကျိုးပေးခြင်းလာတော့လေလွယ်လွယ်လေးပဲအကျိုးပေးလို့ခံကအခွင့်သာပါပြီးအကျိုးပေးလာပြီဆိုရင်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်အကျိုးကပေးပြလိုက်တာပဲအဲ့တော့မျက်နှာသာရတာနဲ့မျက်နှာသာမရတဲ့တရားနှစ်ပါးကိုယ့်ဘဝကိုဆန်းစစ်ကြည့်ဖို့တေချာချာကြည့်ပြီးနိုင်ပါတယ်တဲ့ဝိပဿစိတ်တွေအကျိုးပေးဟုတ်ကလားဟာစိတ်တွေဝိပဿစိတ်အကျိုးပေးတယ်အဲ့ဒီစိတ်တွေကပါလာတယ်ဘုန်းကြီးတို့တွေမှာအဲ့ဒီစိတ်တွေပါလားမပါဘူးလားသူတစ်ပါးပြစ်ချလိုက်တာတဲ့ကိုအတိတ်ဘဝကကံတွေကနေပြစ်ပေးလိုက်တာအခုအကျိုးဖြစ်နေပါလားမပါလားကာမပစ္စယောဝိပါကပစ္စယောပရိသတ်ပါရလေကာမပစ္စယောဝိပါကပစ္စယောဘုရားပရိသတ်စုံနေကြဖြစ်လို့ထည့်ပြောတာကာမပစ္စယောဟုတ်သလားဝိပါကပစ္စယောကံအနေနဲ့ကျေစုပြုတာရှိတယ်ဝိဘက်အနေနဲ့ကျေစုပြုတာတွေရှိလားမရှိလားရှိတာပေါ့အဲ့တော့ဝိဘက်စိတ်ဆိုတာအဲ့ဒါပဲတဲ့ဝိဘက်စိတ်ပရိသတ်ဘာစိတ်ပါလေဝိပဿစိတ်ကဲဟုတ်ပြီနောက်တစ်ခုကဘာဖြစ်လဲကရိယာစိတ်ပရိသတ်ဘာဖြစ်လဲကရိယာစိတ်ဆိုတာဘာလဲလို့ဆိုတော့ဒီပါဠိစကားနဲ့ပြောမယ်ဆိုလို့ရှိရင်ဒါကကရိယာလို့ပြောတာဗမာလိုပြန်ကြည့်တဲ့အခါကျတော့ပြုခြင်းပရိသတ်ဘာလဲပြုခြင်းပြုတာကကရိယာလို့ပြောတယ်ပြုတယ်ကရိယာပြုခြင်းအဲ့တော့ကရိယာပြုတယ်ဆိုတာဘယ်လိုပြုလိုက်တာလဲလို့ဆိုတော့ပြုကမြတ်မတ္တလေးကိုပြောတာတဲ့ပြုယုံမြတ်မတ္တလေးပဲတဲ့ပြုယုံမြတ်မတ္တပြိဿပါလေလေပြုယုံမြတ်မတ္တလေးပဲဖြစ်တာတဲ့ပြုကြိုက်ကလေးပဲပြုယုံကလေးပဲကိုပြောတာတဲ့ကရိယာအဲ့ဒီကရိယာဆိုတာအကျိုးမရှိဘူးတဲ့ဘာမရှိဘူးလဲပြုယုံမြတ်မတ္တဖြစ်ယုံမြတ်မတ္တစိတ်ကလေးအဲ့ဒါကိုဘာပြောလဲအဲ့ဒါကိုကရိယာစိတ်လို့ပြောတယ်ဘာစိတ်လဲအဲ့တော့မောင်မောင်ကျောင်းတို့သွားသည်မောင်မောင်ကျောင်းတို့သွားသည်ဆိုတာသွားသည်ဆိုတာကရိယာဖြစ်လားမဖြစ်လားဖြစ်တာပေါ့အဲ့ဒါလို့ပြောရင်မောင်မောင်ကျောင်းတို့သွားသည်ဓမ္မမို့ I go to school မောင်မောင် go to school go to ကျောင်းတို့သွားတယ်ဘယ်သွားလဲကျောင်းတို့သွားတယ်ဆိုတာသွားတာမြတ်မတ္တလေးပဲတဲ့သွားတာမြတ်မတ္တလေးပဲသွားခြင်းကိုပြလိုက်တာပါတဲ့သွားခြင်းကိုပြတယ်ပြုခြင်းကိုပြတယ်လှုပ်ဆောင်ခြင်းကိုပြလားမပြသွားတယ်ပြုတယ်လုပ်တယ်ဒါပေမဲ့အဲ့သွားတယ်ဆိုတာကြီးကရောက်သွားလားမဟုတ်ရောက်တော့ဘယ်သူရောက်သွားလဲမောင်မောင်ရောက်သွားတယ်ပြိဿဘယ်သူရောက်သွားမောင်မောင်ကကျောင်းရောက်သွားတယ်သူသွားရင်သူရောက်တာပေါ့ငါသွားရင်ငါရောက်တာပေါ့ဒီလိုပဲအဲ့တော့ဘုန်းကြီးအခုပြောချင်တာကဘာလဲဆိုကရိယာပြုခြင်းအနဲ့သဘောဆောင်တယ်ပြုခြင်းသဘောပြိဿပဲသဘောလေပြုခြင်းသဘောအဲ့တော့ပြုတော့ပြုတယ်အကျိုးမရှိဘူးပြုကမြတ်မတ္တလေးပြုလိုက်တာတဲ့ပြုကမြတ်မတ္တကလေးပဲပြုလိုက်တာကိုဗာစိတ်ခေါ်လဲကရိယာစိတ်ခေါ်တယ်အဲ့ဒီကရိယာစိတ်ကဘယ်သူတွေမှာဖြစ်တာလဲဆိုရင်ခရာယန္တာပုဂ္ဂိုလ်များမှာဖြစ်တာကရိယာစိတ်ခရာယန္တာပုဂ္ဂိုလ်များမှာဖြစ်တာပြိဿဘယ်သူတွေမှာဖြစ်လဲခရာယန္တာပုဂ္ဂိုလ်တွေမှာဖြစ်အဲ့တော့ဘုန်းကြီးတို့ကနည်းနည်းလေးသုံးသပ်ကြည့်ဘုရားယန္တာပုဂ္ဂိုလ်ရဲ့စိတ်မှာအစောကဘုန်းကြီးတို့ကိုအကုသိုလ်စိတ်တွေတုန်းကကုသိုလ်စိတ်တွေတုန်းကသင်ခဲ့ရတဲ့တဲကလောဘကိန်းဒေါသကိန်းမောဟကိန်းသင်ရလားမသင်ရဘူး
တကအလောဘအဒေါသအမောဟရှိလားမရှိလားလောဘဒေါသမောဟသူနဲ့ဆန့်ကျင်ဘက်တရားကအလောဘအဒေါသအမောဟဟုတ်တယ်လားလောဘဒေါသမောဟနဲ့ရှင်ပြီးတော့ကြည့်လိုက်အကုသိုလ်လို့ဖြစ်မသွားဘူးလားအလောဘအဒေါသအမောဟဆိုရင်ကုသိုလ်လို့မဆိုဘူးလားအဲ့တော့ဘုရားဉာဏ်ဓာရီမှာဘုရားပစ္စေကဗုဒ္ဓဉာဏ်ဓာပုဂ္ဂိုလ်တို့ရဲ့တဏ္ဍာမှာကြတာအကုသိုလ်ကတော့မပြုဘူးလေပြုတယ်ပြုတယ်ဆိုရင်ဘာပဲပြုတယ်ကုသိုလ်ပဲပြုမယ်ဘာပြုမှလဲကုသိုလ်အပြည့်မရှိတဲ့အမှုကိုပြုတာကုသိုလ်အမှုကိုပြုတာကောင်းကျိုးချမ်းသာပေးစေတတ်တဲ့အမှုဒီလိုအမှုကာယကံဝစီကံမနောကံတွေပြုတာပေါ့ကောင်းတဲ့အလုပ်တွေလုပ်တာပေါ့လုပ်ပြီးလုပ်တော်ညာလေးပဲတဲ့ဘုရားပစ္စေကဗုဒ္ဓဉာဏ်ဓာတို့ရဲ့ပြုလုပ်တဲ့အမှုမှကြတော့အကျိုးပေးစေတတ်တဲ့တတ္တိမပါဘူးအကျိုးပေးစေတတ်တဲ့ဘာမပါဘူးတတ္တိမပါဘူးပြုတာမြတ်မတ္တလောက်ပဲပြုတာဘယ်လိုပြုတာလဲပြုတာမြတ်မတ္တလောက်ပဲပြုတာဒါကြောင့်အဲ့ဒီစိတ်ကဘာစိတ်လဲကရိယာစိတ်ဘာစိတ်ကိုလဲကရိယာစိတ်ရှင်းလားကရိယာစိတ်တယ်လို့မှတ်ဘုရားတို့တည်းကြတော့ပြုပြီးဆိုကြတဲ့ကရှင်းလို့စိတ်တွေရလို့စိတ်တွေဘုရားတို့မှရှိလားမရှိလားဘာပဲလုံးလို့ရှင်းလို့စိတ်ရလို့စိတ်ရှိလားမရှိလားရှိတာတော့မကောင်းတာလုံးနဲ့မကောင်းတာမလို့သူများအသက်တတ်လိုက်တယ်ဆိုရင်အဲ့ဒီလူပြီးတာကိုကြိုက်လားမကြိုက်ဘူးသူများပစ္စည်းခိုးကြည့်လိုက်ပါလားခိုးတယ်ဆိုရင်အဲ့ဒီပစ္စည်းရတာကိုကြိုက်လားမကြိုက်လားဖြစ်တာကိုကြိုက်တာပေါ့နော်ရချင်တာအမှုတစ်ခုကအဲ့လိုဖြစ်လို့စိတ်ရလို့စိတ်တွေနဲ့ကုသိုလ်ပဲပြုပြုအကုသိုလ်ပဲပြုပြုစိတ်မှာပါလားမပါဘူးလားအဲ့ဒီစိတ်ပါနေတာကကူကအကျိုးပေးတာပဲစိတ်ပါနေတာကကူကဘာဖြစ်တာလဲအကျိုးပေးတာပဲရှင်းလားဘာကအကျိုးပေးတာစိတ်ပါနေတာကကူကအကျိုးပေးတာရလို့စိတ်ဖြစ်လို့စိတ်ရှိတာပေါ့ကုသိုလ်လုပ်ပြီဆိုရင်လည်းအဲ့ဒီကုသိုလ်ထဲမှာရလို့စိတ်ပါလားမပါလားဖြစ်လို့စိတ်ပါလားမပါလားဒီကုသိုလ်ကြောင့်ဒီကုသိုလ်ကံစေတနာတို့ကြောင့်ကဲကိုယ့်အကိုစဉ်းစားကြည့်လိုက်ဘုဒါနတခုပြုတယ်အဲ့ဒီဒါနကုသိုလ်တွေမှာဤဒါနကုသိုလ်ကံစေတနာတို့ကြောင့်အဖြစ်ချင်းလဲဘယ်ကျိုးကိုမျှော်ပြီးတော့ဒီကုသိုလ်ကောင်းမှုကိုပြုတာလဲမေးကြည့်လိုက်လေပုဂ္ဂိုလ်ကိုဘယ်ကျိုးမျှော်ပြီးတော့ဒီကုသိုလ်ပြုတာလဲဆိုတော့လူချမ်းသာလဲရခြင်းပါလေလက်ချမ်းသာလဲရခြင်းပါလေဟုတ်လားရှေ့ဘုရားပြည်ဆရာအစဉ်ဆက်တို့ကပြင်ပြီးခဲ့တော့နိဗ္ဗာန်ချမ်းသာလဲရခြင်းပါလေနိဗ္ဗာန်ချမ်းသာဘာလို့ရခြင်းလားလို့ကောင်းတယ်ဆိုလို့ဒါလွယ်လွယ်ပြောရင်ဘာဖြစ်လဲကောင်းတယ်ဆိုလို့ရခြင်းကောင်းဆိုအကုန်လို့ကျင်တာပဲဒါကြောင့်လူချမ်းသာလည်းရခြင်းနဲ့လက်ချမ်းသာလည်းရခြင်းနဲ့ဓမ္မချမ်းသာကြီးလည်းရခြင်းနဲ့ဘာလို့ရခြင်းလဲဆိုတော့လူရဲမဲ့ပြောတော့ဘာဖြစ်လဲကောင်းတယ်ဆိုလို့ကောင်းတဲ့အရာတွေလူကျင်တာပေါ့လူချမ်းသာကောင်းတယ်ဆိုတာလူချမ်းသာတယ်ဆိုတာသူမြင်နေတာပဲလေအဲ့ဒီလိုကြီးချမ်းသာကျင်တာပေါ့လက်ချမ်းသာမှန်းကြည့်တာပေါ့ဓမ္မချမ်းသာမှန်းကြည့်တာပေါ့နိဗ္ဗာန်ချမ်းသာလည်းမှန်းကြည့်တာပေါ့လူကျင်တာရလို့စိတ်ဖြစ်လို့စိတ်တွေနဲ့ကုသိုလ်အမှုကိုလည်းပြုကြတယ်မပြုဘူးလားအကုသိုလ်အမှုလည်းပြုကြတယ်မပြုဘူးလားအဲ့တော့ကံမှုပြုတိုင်းအဲ့ဒီရှင်စိတ်တွေကအကျိုးပြုပဲလာမလားမလာဘူးလားလာမှာပေါ့ဖြစ်ရှင်စိတ်ကြောင့်ဟိုဝိပဿနာရှိတော့ကကြွားခြင်းစိတ်ကြောင့်ကြွားရုပ်ဖြစ်လာသူအကာမတ်ပါယောဂီများပြောလားမပြောလားလမ်းကျင်စိတ်ကြောင့်လမ်းရောက်ဖြစ်လာသူအကာမတ်ပါယောဂီများခြားကျင်စိတ်ကြောင့်ခြားရောက်ဖြစ်လာသူအကာမတ်ပါယောဂီများရှင်စိတ်ကြောင့်ဟုတ်တယ်လားစိတ်ဆော်တဲ့အလားစိတ်ကြီးဖြစ်လို့တဲ့စိတ်တွေကစိတ်ဆော်မှုကြောင့်ဒီယုံနာအစဉ်တွေဖြစ်လာလားမလာဘူးလားအဲကြောင့်ကြွားလို့စိတ်ကြောင့်ကြွားရုပ်ဖြစ်လာလှမ်းလို့စိတ်ကြောင့်လှမ်းရုပ်ဖြစ်လာခြားလို့စိတ်ကြောင့်ခြားရုပ်ဖြစ်လာ
ထိုင်လို့စိတ်ကြောင့်ထိုင်ရုပ်ဖြစ်လာရက်လို့စိတ်ကြောင့်ရက်ရုပ်ဖြစ်လာအဲ့ဒီလိုပေါ့ရှင်စိတ်အခုလည်းပဲကာမှုတွေပြုတဲ့နေရာမှာဘာပဲပြုပြုအကုသိုလ်ပဲပြုပြုကုသိုလ်ပဲပြုပြုခုနကရှင်စိတ်တွေပေါ့ရလို့စိတ်ချစ်လို့စိတ်ပိုင်ဆိုင်လို့စိတ်အဲ့ဒီစိတ်တွေကဘာလာတာလဲအဲ့ဒီစိတ်တွေကဘာလာတာအဲ့ဒီစိတ်ကတတ္တိကြီးဖြစ်လာတာပေါ့အဲ့ဒီစိတ်ကဘာလေးဖြစ်လဲတတ္တိကြီးဖြစ်လာအဲ့ဒီတတ္တိကနေအကျိုးဝိပက်ကြီးဖြစ်လာမဖြစ်လားအဲ့ဒီတတ္တိတွေကဘာဖြစ်လဲအကျိုးဝိပက်ကြီးဖြစ်တာဒါကြောင့်ဘုန်းကြီးကရှေ့ကသံဃာခန္ဓာရကြောင်းကိုပြောတဲ့အခါကံကိလေသာဒီနှပြခန္ဓာရကြောင်းဒီလို့ပြောခဲ့လားမပြောခဲ့လားကံကိလေသာဒီနှပြခန္ဓာရကြောင်းဒီရှင်းလားကာမှုပြုတိုင်းနောက်ကကိလေသာကတွဲပြီးတော့ဘာလာလားမပါဘူးလားရှင်ပြီးတော့ဘာလာလားမပါဘူးလားဒါကြောင့်ကံကိလေသာဒီနှပြခန္ဓာရကြောင်းဒီကံတတ္တိဘာကြောင့်ဖြစ်သွားတာတော့ဒီဝိဘက်တတ္တိတွေဘာလို့ဖြစ်လာတာတော့ကိလေသာဘာလို့တော့ဘာလို့ကိလေသာဘာလို့ဖြစ်လို့စိတ်ဖြစ်ခြင်းစိတ်ဟုတ်လားပိုင်လို့စိတ်ပိုင်ခြင်းစိတ်အဲ့ဒီစိတ်ကြီးအသီးသီးပေါ့ကိလေသာစိတ်ကြီးပါလာလို့ရှင်းလာလို့တွဲလာလို့အဲ့ဒီအရေးကအကျိုးပေးစေတဲ့တတ္တိတွေဖြစ်တာပေါ့ဟုတ်တယ်လားဘုရားပြည့်စုံကဘုရားယန္တာရဲ့တဏ္ဍာမှာရှိတဲ့စိတ်ကြတာကိလေသာရှိတယ်ကိလေသာမရှိတော့ဘူးဘာမရှိတော့ဘူးကိလေသာမရှိတော့ဘူးတဲ့အဝိဇ္ဇာတဏှာအစရှိတော့ကိလေသာတရားတွေဘာဖြစ်သွားလဲကျင်းသွားပြီရှင်းသွားပြီမရှိတော့ဘူးတဲ့ကိလေသာမရှိတော့တဲ့အတွက်ကြောင့်ကံမှုပြုတော်ညာလည်းပဲအဲ့ဒီပြုတဲ့ကံကကောင်းတဲ့ကံတွေပဲပြုတယ်ကောင်းတဲ့အလုပ်ပဲလုပ်တယ်ကောင်းတဲ့စိတ်တွေပဲအဆက်ဆက်ဖြစ်တယ်တို့တော့ဖြစ်လာတဲ့ကံတိုင်းကဘာဖြစ်သွားလဲကရိယာတဲ့ကရိယာစိတ်ဖြစ်တယ်တဲ့ဘာစိတ်ဖြစ်လဲကရိယာစိတ်ဖြစ်တယ်ဆိုတာအကျိုးပေးတာလားမပေးတာလားအကျိုးမပေးတော့ဘူးပြိဿဘာမပေးတော့ဘူးအကျိုးမပေးတော့ဘူးဒါပြောချင်တယ်အဲ့တော့ကရိယာစိတ်တွေဖြစ်လာတာကရိယာစိတ်တွေအများကြီးရှိကရိယာစိတ်နဲ့နောက်ကြဆိုရမှာပါကရိယာစိတ်တွေအများကြီးရှိတယ်ဥပမာ16မျိုးလောက်ဆိုကြပါစို့ကရိယာဘယ်နှမျိုးလား16မျိုးလောက်ဆိုကြပါစို့အဲ့တော့အဲ့ဒီကရိယာစိတ်တွေကဒုက္ခမဖြစ်ဘူးလားပုရုဇဉ်ပုဂ္ဂိုလ်တွေကဒီကရိယာစိတ်ကမဖြစ်ဘူးလားလို့ဆိုတော့2မျိုးလောက်တော့ဖြစ်မှာပေါ့ပြိဿဘယ်လောက်ဖြစ်မလဲနှစ်ခုလောက်တော့ပုရုဇဉ်တွေမှာဖြစ်နိုင်တယ်လို့ဆိုကြပါစို့အဲ့တော့ကျန်တဲ့16ခုကတော့မဖြစ်နိုင်ဘူးဟုတ်လားကရိယာစိတ်20လောက်ရှိတယ်ဆိုရင်ကျန်တဲ့16ခုလောက်ကတော့ဘာဖြစ်လဲမဖြစ်နိုင်ဘူးဘယ်နှခုလောက်ပဲဖြစ်နိုင်လဲနှစ်ခုလောက်ပဲဖြစ်နိုင်တယ်ပုရုဇဉ်တွေမှာဘယ်နှခုလောက်ဖြစ်လဲနှစ်ခုလောက်ဖြစ်နိုင်တယ်အဲ့တော့ကျန်တဲ့16ခုကဘယ်သူတွေမှဖြစ်လဲဆိုရင်ဘုရားပြစ္ဆေကဗုဒ္ဓယခန္တာပြိဿဘာလဲလေဘုရားပြစ္ဆေကဗုဒ္ဓယခန္တာရှင်းရလားဘယ်သူတွေမှဖြစ်လဲဘုရားပြစ္ဆေကဗုဒ္ဓယခန္တာအဲ့တော့ဘုန်းကြီးတို့အခုတရားမဲ့ပိုင်းလေးကိုစောကပြောတယ်ဘာသာရပ်တစ်ခုအနေနဲ့ကြည့်ရင်ဘုန်းကြီးတို့သင်ယူနေတဲ့ဘာသာရပ်ကပို့ချနေတဲ့ဘာသာရပ်ကအဘိဓမ္မာတရားအဘိဓမ္မာဘာသာရပ်ဘာသာရပ်လဲအဘိဓမ္မာဘာသာရပ်တဲ့ကလက်ဆန်းလို့ပြောတော့သင်္ကန်းစာကဘယ်ပိုင်းနဲ့ကလဲလို့ပြီးရင်စိတ်ပိုင်းပြိဿဘာလဲလဲစိတ်ပိုင်းနဲ့ကစိတ်ဆိုတော့ဟုတ်တာဘောစိတ်တွေကအများကြီးပဲလေစိတ်တွေကအများကြီးပဲအဲ့ဒီစိတ်တွေအများကြီးတွေကမှဘာစိတ်လဲလို့ပြီးတော့ကာမဝဆရာစိတ်ဘာစိတ်ပါလဲအဲ့ကကာမဝဆရာစိတ်ထဲမှာဒုက္ခခွဲထားတာရှိသေးတယ်အဲ့ဒီခွဲထားတဲ့စိတ်တွေကနောက်ကောင်းစည်းငယ်တစ်ခုကိုသွားလိုက်တော့အခိတ်စိတ်18ပါးပြိဿဘာပါလဲအခိတ်စိတ်18ပါးအလိုမလားအခိတ်စိတ်ခိတ်ဆိုတာကခေတုကလာတာခိတ်ဆိုတာဘာလဲခေတုဆိုတဲ့တရားကလာတာခေတုကနေခိတ်ဆိုတာဘာလဲဆိုမူလအမြင့်ပေါ့မူရင်းပေါ့မူလအမြင့်ကခိတ်ပဲမူလအမြင့်ကဘာလဲမ
nhiên về khi rồi là trong thì khi rồi là bà lẽ trong thì ấy đi trong thì là cả tháp đi được cho là khi này cho ra đấy khi rồi là mula âm nhị của khi được có đi đã nuôi mà lại được mula âm nhị của bà có lẽ khi được có đi đã được ấy đó khi rồi là rằng anh cha lại đó khi này sao đi đó ô xí đâu cả nó cái này đó là biết già gì đâu cả đấy sẽ đây có là đồ khana cháu đi như vậy đấy do biết đồ cái giá cái giá thì nào đấy cả đấy ba mà có khi rồi đó khi tu biết gì rồi bà lấy cái này sẽ lấy được gì nằm ở cái bà lấy khi tu biết gì rồi là khi cháu ba biết Giêsu cứu được đấy ya khi cháu ba biết đấy Giêsu cứu được đấy ya bố đã khi tu biết gì rồi là được rồi đã qua Giêsu nhà là anh mi sẽ đi đấy cú đã mi trả đó là chuyện mi sẽ gặp ở chỗ khác đấy đó mi trả đó cú bơi ra đi ăn sẽ làm này nào có là mi sẽ cú đôi chân đi đi qua trả vào đi sang ra trả vào đó lấy ông đi trả vào đi khi đi ra mà mình kế trả vào đi lúc đi trả cú vào đấy ấy là chỉ để bồi đâu lấy ra cái tu biết gì rồi khi sau ba thì cái tu đã được thì Loba kei, doda kei, moha kei, aloba kei, adoda kei, amoha kei, kei sáu ba mới xin là. Loba doda moha ka, akudo kei, aloba adoda amoha ka, kudo kei, kei, anh em hoặc là kei rồi là anh em kei tu, kei, anh emအဲ့တော့ဒီလူကခိတ်ကြီးလိုက်တာခိတ်ကြီးတယ်ဆိုတော့ခိတ်ကြီးရခံကြီးတာပေါ့ခိတ်ကြီးရဘာဖြစ်လဲခံကြီးတာပေါ့ခိတ်ရှိမှခံရှိတာလေခိတ်မရှိရခံမရှိဘူးရှင်းလားဒါဆိုလို့ရှိရင်အဲ့ဒီခိတ်ဆိုတာအစောကအကုသိုလ်နဲ့ကြည့်ရင်လောဘဒေါသမောဟပေါ့ကုသိုလ်နဲ့ကြည့်ရင်အလောဘအဒေါသအမောဟပေါ့အဲ့ဒီတရားတွေကဘာလဲခိတ်ကြီးပဲတဲ့ခိတ်ခံဖြစ်တာပေါ့လောဘကလည်းလောဘခံရှိလားမရှိလားဒေါသကလည်းဒေါသခံရှိလားမရှိလားရှိတာပေါ့အလောဘကလည်းအလောဘခံရှိတယ်အဒေါသကလည်းအဒေါသခံပန်ရှိတယ်အမောဟကလည်းအမောဟခံပန်ရှိတယ်ခိတ်ရှိရခံရှိတာပေါ့ခံရှိရင်ကံရှိတာပေါ့ဒီကနေ့တပတ်လောက်ကပြောလားမပြောလားခိတ်မှာခံရှိတယ်ခံမှာကံရှိတယ်ကံမှာစေတနာရှိတယ်ပြောလားမပြောလားခိတ်မှာခံရှိတယ်ခံမှာကံရှိတယ်ကံမှာစေတနာရှိတယ်လို့ပြောခဲ့ပါလေဟုတ်လားမဟုတ်လားဒါဆိုကိုယ်စိတ်ကလေးကိုစီစစ်လိုက်လေငါဖြစ်နေတဲ့စိတ်ကဘာစိတ်လဲကိုယ်စိတ်ကိုတော့ကိုယ်သိကိုလူလားမလူလားလူချင်းနေရင်ကျင့်တတ်နေရင်ဘာစိတ်ဖြစ်မလဲလောဘဘောဘာစိတ်လဲလောဘဘောမလို့ခြင်းဘူးမလို့ခြင်းရင်အလောဘဘောလို့ခြင်းနဲ့လောဘဘောမကျင့်တတ်တဲ့စိတ်ဖြစ်နေတယ်ဆိုဘာဖြစ်လဲဒေါသဘောမသိတွေ့ဝေးနေရင်မောဟဘောဖြစ်လားမဖြစ်လားကိုယ်စိတ်ကိုယ်ဖြစ်နေတဲ့အမှုရာကိုယ်ဟာကိုယ်ပြန်ပြီးတတိနောက်တစ်ခုကအသိတတိနဲ့ကြည်ပါအသိနဲ့ကြည်ပါဘယ်နှခုနဲ့ကြည်ခိုင်းတတိနဲ့ကြည်ပါအသိနဲ့ကြည်ပါဘုရားသာတော်မှာရှိကြတဲ့ဉာဏ်ပါဠိအားလုံးကပစ္စာဝုခဏဆိုတာဆင်ခြင်ရတယ်ဆင်ခြင်တော်တရားထားရဘာထားရလဲမိမိတို့ပြီးဝဲသုံးဆောင်နေတဲ့စွမ်းနိုင်ဆင်ခြင်တော်တရားထားရတယ်သင်္ကားနိုင်ဆင်ခြင်တော်တရားထားရတယ်ကြောင်းနိုင်ဆင်ခြင်တော်တရားထားရတယ်ဆေးနိုင်ဆင်ခြင်တော်တရားထားရဘာလို့ဆင်ခြင်ရတာလဲဆိုတော့မဆင်ခြင်ရင်လောလီမာဖြစ်လို့လေတဲ့မဆင်ခြင်ရင်သူ့အကြောင်းနဲ့သူ့ကြိုစီလျော်လို့ဖြစ်လာတဲ့အရာကိုငါပိတ်တော်ပါလားငါပိတ်ဖို့ပါလားကိုယ့်ကိုယ်ကိုအထင်ကြီးတဲ့စိတ်တွေဖြစ်လားမဖြစ်လားဖြစ်တာပေါ့ဒီတော့အဲ့ဒီလိုစိတ်တွေမဖြစ်ရအောင်ဆင်ခြင်ရတယ်ဒီစွမ်းကိုဘာလို့သုံးဆောင်ရတာပါလဲ
ဒီသင်္ကန်းကိုဘာလို့ဝိယံရတာပါလဲဒီကြောင်းကိုဘာလို့နေထိုင်ရတာပါလဲဒီဆေးကိုဘာလို့မြူရတာပါလဲလို့မိမိကိုယ်ကိုမိမိစင်ကြယ်လို့ရှိရင်အတိမဖြစ်လားဖြစ်လားအတိမှန်နေဖြစ်တာပေါ့ဘာမှန်နေဖြစ်လဲမစင်ကြယ်ရင်ဘာတွေဖြစ်အတိမှားတွေဖြစ်မှာပေါ့ဘာတွေဖြစ်မှာလဲအဲ့တော့ကိုယ်စိတ်ကိုစင်ကြယ်ရငါဘာဖြစ်သွားတာလဲငါဘာစိတ်ဖြစ်နေပြီလဲဆိုတာကိုဘယ်တော့မှအတိနောက်မကြပါစေနဲ့ကိုယ်စိတ်အဖြစ်ကိုကိုယ်အတိနောက်မကြပါစေနဲ့စကားလေးတစ်လုံးပြောပါတယ်မှတ်ထားပါကိုယ်စိတ်အဖြစ်ကိုကိုယ်အတိနောက်မကြပါစေနဲ့သူများပြောမှကိုသိရရင်ကိုတော်တော်လွန်သွားပြီဟုတ်လားသူတစ်ပါးပြောမှကိုသိရရင်ကိုတော်တော်ဘာဖြစ်လဲလွန်သွားပြီအဲ့တော့မလွန်အောင်မလုပ်ကိုယ်စိတ်ကိုကိုယ်အတိနောက်မကြပါစေနဲ့မိမိစိတ်ကိုမိမိအရင်သိတဲ့သူဖြစ်ပါစေတဲ့ကိုယ်စိတ်ကိုအရင်ဆုံးသိနိုင်ပါစေကိုယ်စိတ်ကိုဘယ်လိုသိရအရင်ဆုံးသိနိုင်ပါစေငါလူကျင်စိတ်ဖြစ်သွားပြီငါလောဘစိတ်ဖြစ်သွားပြီလောဘကရိုးရိုးလောဘနောက်ကဝိသမလောဘဟုတ်လားဒေါသကရိုးရိုးဒေါသနောက်တစ်နေ့တိုးလာတော့ဝိသမဒေါသဖြစ်တာလွန်ကဲသွားရင်ဘာမှကြည့်မကောင်းဘူးလွန်ကဲဖြစ်လာရင်လောဘကလည်းအကြည်ဒါနာပဲဒေါသကလည်းအကြည်ဒါနာပဲမောဟကလည်းအကြည်ဒါနာပဲဘဝကိုအကြည်တန်စေတဲ့တရားတွေဒါကြောင့်ကိုယ်စိတ်ကလေးကိုဥချာပြအစောဆုံးသိတာကိုဘုံလိုက်စမ်းပါတဲ့ဟုတ်လားမိမိစိတ်ကိုမိမိအရင်ဆုံးသိတာကိုဘာလို့ရမှာလဲဘုံလိုက်စမ်းပါနံပါတ်1ကကိုယ်စိတ်ကိုသိတာကိုဘာလို့ခံလဲဘုံလိုက်စမ်းပါကိုယ့်ကိုယ်ကိုဘုံလိုက်နောက်တစ်ခုကနံပါတ်2ကကိုယ်စိတ်ကိုကိုယ်ရှင်းကျင်နိုင်တာကိုဘုံလိုက်စမ်းပါတဲ့ပြီးပြီးရင်ဘာလို့ရမှာလဲစင်ကျင်လိုက်စမ်းပါတဲ့အဲ့ဒီစင်ကျင်လိုက်နိုင်တာကိုဘုံလိုက်ပါကိုယ်စိတ်ကိုကိုယ်စင်ကျင်လိုက်ပါဟုတ်တယ်လားစင်ကျင်တော့နည်းနည်းလေး break ဖြစ်သွားတယ်နည်းနည်း speed လေးကအချိန်လေးကတည်သွားတယ်ဘာလို့တည်သွားလဲစင်ကျင်လိုက်လို့ဘာဖြစ်လို့လဲအဲငါလိုချင်နေရသွားလိုက်တာမပါတော့လိုချင်လိုက်တာလိုချင်တာစိတ်ကလေးက break ဖြစ်သွားတယ်အလွန်အမင်းလိုချင်စိတ်ကြီးဖြစ်မသွားတော့ဘူးမတရားတစ်ဖြစ်လိုချင်တဲ့စိတ်ကြီးဘာဖြစ်လဲဖြစ်မလာတော့ဘူးတဲ့ဘာလို့လဲစင်ကြင်လိုက်လို့ဘာဖြစ်လိုက်လဲဒေါသမြက်ကနေစိတ်ကကွာလာဒေါသငါဒေါသဖြစ်သွားတယ်အဲ့ဒေါသလေးကိုရှုလိုက်တာဒီစိတ်ကလေးကိုဆုံးမလိုက်တာဒီစိတ်ကလေးကိုမူမာစိတ်ကိုပြုပြင်လိုက်တာထိမ့်သိမ့်လိုက်တဲ့အတွက်ဒီဒေါသစိတ်ကလေးကပြည်သွားဒေါသစိတ်ကလေးဘာဖြစ်လဲပြည်သွားတယ်ဒေါသကိုဆင်ခြင်လိုက်တဲ့အတွက်ကြောင့်အကြီးမတန်တော့ဘူးလောဘကိုဆင်ခြင်တော့လေအကြီးမတန်တော့ဘူးဒေါသဆင်ခြင်လိုက်တော့လေအကြီးမတန်တော့ဘူးအကြီးမတန်ရင်အယုတ်ဆိုးပေါ့အကြီးတန်လို့ဘာဖြစ်အယုတ်ဆိုးတာပေါ့အယုတ်ဆိုးတဲ့လူတွေအကြီးတန်တာပေါ့ဟုတ်လားမဟုတ်လားဒါဆိုလှပြင်ဆိုင်သွားကြရမလို့ဘူးကိုယ်စိတ်ကိုကြည့်ရင်မသိဘူးလားသိတာပေါ့ဒါကြောင့်နံပါတ်1ကသိပါနံပါတ်2ကဆင်ခြင်ပါနံပါတ်2ကဘာလို့ခိုင်းဆင်ခြင်ပါဆင်ခြင်ပါမိမိစိတ်ကလေးမိမိငါဆင်ခြင်လိုက်နိုင်ပြီဆိုတာလေးကိုဂုဏ်ယူလိုက်ပါတဲ့နံပါတ်2အချက်ဂုဏ်ယူလိုက်နံပါတ်3အချက်ကတော့ဘာလဲလို့ဆိုရင်တဲ့နောက်မကြပါစီနဲ့တဲ့ပြင်းပြင်းမြန်မြန်ပြုပြင်လိုက်ပါတဲ့ဆင်ခြင်ပြီးရင်ဘာလုပ်ရမလဲလင်းလင်းမြန်မြန်ကိုယ်စိတ်ကိုပြုပြင်လိုက်ပါငါပြုပြင်လိုက်နိုင်ပြီဆိုတာကိုနောက်ထပ်ဂုဏ်တစ်ခုယူလိုက်ပါဦးဟုတ်လားငါပြုပြင်လိုက်နိုင်ပြီဆိုတာကိုနောက်ထပ်ဂုဏ်တစ်ခုပါဖြစ်လေယူလိုက်ပါဦးရှင်းလားအဲ့ဒီလိုလေးဂုဏ်ယူကြည့်လိုက်စမ်းပါအဲ့လိုလောက်ဆိုရင်ကိုကတော်တော်ကောင်းတဲ့ထဲပါမသွားဘူးလားကိုယ်စိတ်ကိုသိတယ်ဥစွာသိတယ်နောက်တစ်ခုကကိုယ်စိတ်ကိုဆင်ခြင်နိုင်တယ်နောက်တစ်ခုကကိုယ်ကိုယ်ကိုပြုပြင်နိုင်တယ်ဟုတ်တယ်လားနောက်တစ်ခါဂုဏ်ယူဖို့တစ်လုံးကြံသေးတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒါကကောင်းတာလေးကိုအမြဲတမ်းကျင့်သုံးနိုင်အောင်လုပ်ပါတဲ့ကောင်းတာလေးကို
အမြဲတမ်းကျင့်သုံးနိုင်အောင်လုပ်ပါတဲ့ဟုတ်ကလားအဲ့ဒါဆိုရင်စတုထအချက်40မြောက်ဘုံယူနိုင်ခြင်းပေါ့40မြောက်ဘာဖြစ်လဲဘုံယူနိုင်ခြင်းကျင့်သုံးနိုင်တဲ့အတွက်ကြောင့်40မြောက်ကိုဘာဖြစ်လဲဘုံယူနိုင်ခြင်းဟုတ်လားမဟုတ်လားအဲ့တော့ဘုန်းကြီးတို့ပြိဿကိုယ့်ဟာကိုဘုံဘယ်နှခုယူနိုင်4ခုဥစွာပထမသိခြင်းဖြင့်ဘုံယူလိုက်ပါဆင်ခြင်၍ဘုံယူလိုက်ပါပြုပြင်၍ဘုံယူလိုက်ပါရှင်းသုံး၍ဘုံယူလိုက်ပါဒီလိုမို့လားအဲ့ဒါပြောပြအဲ့တော့ဘုန်းကြီးတို့ရှေ့ကဒါလေးတွေပြီးတာကိုယ်စိတ်ဖြစ်တာလေးကိုပြီးဖို့လိုတာဒါရောက်ရှိစေဟေတုခိတ်မှာဟန်ရှိတဲ့ဟန်မှာကံရှိတဲ့ကံမှာစေတနာရှိတယ်လို့ဆိုခဲ့လားမဆိုခဲ့လားသင်ခဲ့လားမသင်ခဲ့လားပြောခဲ့လားမပြောခဲ့လားဟုတ်ပြီအဲ့တော့အခုပြတင်မဲ့တရားကကြတော့အာခိတ်စိတ်ပါစိတ်အာခိတ်စိတ်အာခိတ်ဟိတ်ဆိုတာအဲ့ဒီအမြင့်အရင်အမြင့်အဲ့ဒီခိတ်ဆိုတာအဲ့ဒီခိတ်ကြီးမပါဘူးလို့ဆိုတာအဆိုတာမြင့်တာတားတာအဆိုတာမရှိဘူးဟုတ်တယ်လားအဲ့တော့အခိတ်ပါတယ်တော့အခိတ်အခိတ်စိတ်ဘယ်နှပါးတဲ့လို့18ပါးပရိသတ်အခိတ်စိတ်ဘယ်နှပါး18ပါးပြီးခဲ့တဲ့ဘက်ကဆိုလဲရသေးလားမဆိုလဲရဘူးလေနော်အခိတ်စိတ်ဘယ်နှပါး18ပါးစာထဲမှာမပါဘူးဆိုမဆိုလဲရဘူးအဲကြောင့်အကုသလဝိပဿစိတ်9ပါးပရိသတ်ပါတယ်လေအကုသလဝိပဿစိတ်9ပါးအဟိကုသလဝိပဿစိတ်7ပါးပရိသတ်ပါတယ်လေအဟိကုသလဝိပဿစိတ်7ပါးအဟိကရိယာစိတ်3ပါးပရိသတ်ပါတယ်လေအဟိကရိယာစိတ်3ပါးအကုသလဝိပဿစိတ်9ပါးအဟိကုသလဝိပဿစိတ်7ပါးအဟိကရိယာစိတ်3ပါးပေါင်းလိုက်တော့18ပါးဘယ်နှပါးပါလဲအဲ့ဒီ18ပါးကိုဘာစိတ်ကိုအဟိစိတ်18ပါးပရိသတ်ပါလေလေအဟိစိတ်18ပါးရှင်းရလားအဟိစိတ်18ပါးအဲ့ဒီအဟိစိတ်18ပါးတွေကနံပါတ်1ကအကုသလဝိပဿစိတ်ကဘယ်နှပါးလဲအကုသလဝိပဿစိတ်9ပါးကောင်းပြီအကုသလဝိပဿစိတ်9ပါးကိုနောက်တစ်ပတ်ကျတော့ပြောကြတာပေါ့အဘိဓမ္မာကိုချချက်ဘာသာရကပါလေအဘိဓမ္မာလက်ဆန်းသင်္ကန်းစာကစိတ်ပိုင်းအဲ့ဒီကကာမဝဆရာစိတ်ဘာစိတ်လဲအဲ့ဒီကာမဝဆရာစိတ်တွေကဘာစိတ်ကိုပြောမှလဲအခိတ်စိတ်ဘာစိတ်လဲအခိတ်စိတ်ဘယ်နှပါးရှိလဲ18ပါးဘယ်နှပါးပါလဲ18ပါးအဲ့ဒီ18ပါးတွေကမှဘယ်စိတ်ကိုပို့ချမလဲအကုသလဝိပဿစိတ်ပြိဿပါတယ်လေအကုသလဝိပဿစိတ်အကုသလကအကုသိုလ်ဝိပဿကအကျိုးပေါ့ဟုတ်တယ်လားအကုသလဝိပဿစိတ်ဟုတ်တယ်လားအကုသိုလ်အကျိုးတွေပေါ့ဟုတ်တယ်လားအကုသလဝိပဿစိတ်ဆိုပြီးတော့နောက်ထပ်ဆက်ပြီးတော့ပို့ချရမယ်ကြိုတင်ပြီးတော့ဇာတိတွေဖတ်တာပါဥပက္ခတာကိုစကုဝိညာဉ်စိတ်ဟုတ်တယ်လားဝန္တာဝနေခြင်းမရှိအကုသိုလ်ဤဒုက္ခဖြစ်သောမြင်သိစေဟုတ်တယ်လားနောက်ဆက်ပြောကြည့်ဥပက္ခတာကိုသောတာဝိညာဉ်စိတ်ဝန္တာဝနေခြင်းမရှိအကုသိုလ်ဤဒုက္ခဖြစ်သောဇာတိစေဥပက္ခကာနဝိညာဉ်စိတ်ဝန္တာဝနေခြင်းမရှိအကုသိုလ်ဤဒုက္ခဖြစ်သောအနတ္တိစေဥပက္ခတာကိုဇိဝဝိညာဉ်စိတ်ဝါဒဝနေခြင်းမရှိအကုသိုလ်ဤဒုက္ခနောက်တစ်ခုဒုက္ခတာကိုကာယဝိညာဉ်စိတ်စိတ်ဆင်းရဲမှုဖြင့်တပါးဖြစ်သောအကုသိုလ်ဤဒုက္ခဖြစ်သောသိစေနောက်တော့ဥပက္ခတာကိုကံပရိဆိုင်စိတ်ဟုတ်ကဲ့လားဝန္တာဝနေခြင်းမရှိအကုသိုလ်ဤဒုက္ခဖြစ်သောအာယုံကိုလက်ခံတဲ့စိတ်တံပရိဆိုင်ဆိုတာလက်ခံအဲ့ဒါနဲ့တံပရိဆိုင်စိတ်ဆိုတာဘာစိတ်လဲလက်ခံတဲ့စိတ်နောက်တစ်ခုဆိုကြည့်လိုက်ဥပက္ခ
Tahapo Kalirana say Manda Wane Meshi Akudoi Jobi Chito Ayongo Susan say Adala Shiga Jabu Vida Sigi Mienze Jaze Nanze Lasaze Chize Sashi Afi Rati Vidari Hoga Naudoma Ali Pula Tambri Sai Arelo Tambri Sai say Ubeka Tahago Ubeka de Guapo Wanda Wane Mashi Akudoi Ajo Adu Jo Valley Adu Jobi Chito Ayongo Lekana say Tambri Sai to the Basile Ayongo Lekana say Naruga Ubeka Tahago Kanirana say Hodela Manda Wane Mashubene, Bajule, Akudo, Jube Chito, Ayongo, Susan say, Tambri Saine, Tandirana, Reda Baneba, Auno Benabashi, Konabashi, Reda Benabashi, Konabashi, Erali Nobama, Kalababa, Yoja, Sojaya. Abamanina, Bami Malayo, Babo Masada, Abamada, Punyan, the Biaje Abamanina, Gurudia, Zaza, Bami Malayo, Babo Masada, Abamada, Punyan, the Biaje Abamanina, Jilla, Jazana, Damada, Jilly, Yodama, Nandama, Yodama, Dinara, Dia, Zaza, Bami Malayo, Babo Masada, Abamada, Punyan, the Biaje Lama Dega Lama Dia Dadi Neyo, Lama Nue Kinya Wamya Ado Munaya Basi Rumadi. Kemana lagi babi? Kemari sangat lancar macamnya. Oke, ini saja sudah. So Shivaya, Yadvi Yodhyati, Nandala, Rasiya Bamba, Dimyanzwa, Ramyamya, Bazilin, Juma, Yadya, Nanga Amsi, Bamba Asam, Ranamangin Dagwa, Yena Buvashila, Bukabidako, Yodhizwa, Kanyu Sabdi, Yamadabe, Singing Jimbaji, Uzoyado, Unanyado, Amadana, Anadana, Udoroni Dagwa, Manyagazalo, Sankewe, Osin, Chojiyada, Ajayado, Yado, Dana Udo, Swami Yatoba, Yogaya, Sanza Dogo, Urayado, Dana Udo, Alonzo, Yogayado, Sawyalona, Namaka, Nawakama, Little Widogo, Uzoyado, Urayado, Dana Udo, Sawyado, Ila Kudo, Najayado, Yamakawana Kudo, Wamyayado, Awana Kudo, Sawyado, Wiyamasa Kudo, Kudo Kamu, Asusu Dodi, Mega Pisa, Aini Yoshida, Senana, Nana Kadibi, Sinya Katai, Yenya Aman, Yeya Katai, Yenya Aman, Soye Katai, Yenya Aman, Neivando, Yasi, Yasi, Yama Pusi Kata, Nenya, Onyani, Ajam Tauba, Yesu Kuti, Sense Patui, Shipazirani, Shipazita, Shipya, Yane Yakut, Ayari Yodo, Ozi, Sibu Ato, Ana Udo, Dila Kudo, Bhavana Kudo, Vyavasa Kudo,
ကုသိုလ်ကောင်းမှုအစုစုတို့၏အဖို့ပါကကာမတ္တိမြတ်ကိုမြတ်တော်မြတ်ကွယ်ပြစ္ဆုတ်ပန္တန္တရာနတ်ဖြာတော်ကြအမိအဘဆရာသမားအဆွေမျိုးမိတ်ကခအပေါင်းတို့၏တကွာဘုံမှန်ဆောင်ချက်ကိုယ်ဆောင်တတ်တာအရင်စား၍ဓမ္မယုံဆောင်ချက်ဓမ္မယုံလောင်းနာကရိတ်တာဆောင်ချက်ရိတ်တာလောင်းနာကအရင်စား၍ဒီကဒုက္ခမဘုံမြတ်၌အိုင်ဆိုင်စိုးသာဆောင်းရှောက်ပြီး၍နေထိုင်ကြကုန်သောမြင်အမမြင်အပ်နေရများစွာဒီနတ်မြမသဘောမှန်မြတ်အနန္တကိုအား၎င်းဘုရားမြတ်စွာစေတယာဤအနန္တမြတ်ဝိဝတ်တော်မူရာမဟာမြတ်တော်စေတီမုန်၌ပိုင်ဆိုင်စိုးသာဆောင်းရှောက်ပြီး၍နေထိုင်ကြကုန်သောလူနာမြမသတ္တဝါမှန်မြတ်အနန္တကိုအား၎င်းဘုရားတည်းတော်တို့၏နေထိုင်ရာအိမ်ကြီးကပိုင်ဆိုင်ရာစီဝါဥစ္စာစီငင်းရာဉာဏ်ကဝမ်းသာကြနာခရီအတိအသီးတို့၌ဆောင်းလျှောက်ကြကုန်သောနတ်မြတ်နာကနာမောတို့၏တကွာ30တော်သင်္လေးကြကုန်သောလူနတ်မြတ်မှာဘတ်တော်မှန်မြတ်အနန္တကိုအား၎င်းအမြတ်ဒီလူကဤအမြတ်ကြ၍သံသာကြသည်စစ်စေတော်အမြတ်ယူတော်မူကြပါဘုံတော်သာအမြတ်ယူတော်မူကြပါဘုံတော်ကိုယ်စိတ်နဲ့ပြတဲ့ရှိကျမ်းမှာပြီးရင်ကျင့်ကြွကြကုန်ပြီဖြစ်၍ဒုရိစာသံမြတ်တို့လည်းပဲကျမ်းမာမချမ်းသာတာဖြစ်နိဗ္ဗာန်တိုင်ပါခရီးရောက်လို့ကိုယ်စီကိုယ်ကပြီးမြောက်တော်မူနိုင်ကြပါစေကုန်